အခုကတော့ကိုဗစ်ဖြစ်ပြီးတဲ့နောက်ပိုင်းအခုတစ်ချိန်ပြန်လှုပ်တဲ့ခါကျတော့ကိုယ့်ရဲ့အဖွဲ့ပေါ့နော်ကိုယ့်ရဲ့ဒီကိုယ်စီနေထိုင်တဲ့သူတွေကိုအတိမတ်ပြုရပွဲပေါ့နော်တစ်နှစ်မှတစ်ခါလောက်ရတဲ့အတွက်ဝမ်းသာတယ်အတိမတ်ပြုရအတွက်လည်းခုံယူရတယ်တကယ်လို့ကျမပြောသွားတဲ့အချိန်မှာလိုအပ်တာရှိတယ်ဆိုတော့ဖြည့်ချင်တယ်ဖြည့်လို့ရပါတယ်HIV ရောဂါပိုးကူးစက်ခံရပါကပတ်ဝန်းကျင်အနေနဲ့ကြောက်စရာလိုမမြင်ပေကူးစက်ခံရသူကိုဖေးမှကူညီပေးဖို့လိုအပ်ကြောင်းနဲ့ရောဂါပိုးကူးစက်ခံရတဲ့နေတွေကိုပြည်သူတွေအနေနဲ့တီးခြားသိထားဖို့လိုအပ်ကြောင်းကျန်းမာရေးဝန်ထမ်းတွေကတတိပေးပြောကြားထားကြပါတယ်လူငယ်တွေကြားမှာအသိပညာဖြန့်ဝေဖို့နဲ့ကူးစက်နည်းလမ်းတွေကိုကြဲကြဲပြန့်ပြန့်သိမှ HIV AIDS ရဲ့ကူးစက်ပြန့်နှံ့မှုနှေးပါသွားစေဖို့ရည်ရွယ်ပြီးထိုင်းနိုင်ငံမဲဆောင်မြို့မဲရော်စေကမ်းမှာဒီဇင်ဘာလ10ရက်နေ့ကကမ္ဘာ AIDS ရောဂါတိုက်ဖျက်ရေးနေ့ပွဲကျင်းပခဲ့ပါတယ်ဒီနေ့ဆောင်ဖို့တာပါเนาะဒီမှာဒါလူမှုတိုင်ဝမ်ကနေစတင်မဥဆောင်လာမျိုးကပို့ပြီးတော့ရည်ကြီးတယ်ဘာသာလူမှုတိုင်ဝမ်နဲ့မှာဒီပညာအာကုသနည်းနဲ့ကောင်းတည်ပြီးတော့ကာကွယ်နိုင်တဲ့အလေးကျင့်တယ်အမှုကျင့်တယ်ရှိရဆိုရင်ကျွန်တော်တို့ယောဂါကိုထိန်းချုပ်နိုင်မှာကာကွယ်နိုင်မှာပေါ့ဆိုတော့အခုကတချို့တွေမှာမသိလို့ကုသတာမျိုးရှိတယ်ချော်ရတဲ့အမေရနဲ့ကုသတာမျိုးရှိတဲ့ခါကျတော့မိခင်တွေကြံ့မာဖို့လိုတယ်ယောဂဘုံမရှိဖို့လိုတယ်နောက်ပြီးတော့လူတိုင်းလူတိုင်းအဒီဘုဒ္ဓတရားရှိတဲ့ခါကာကွယ်နိုင်ပြီဆိုရင်တော့ကျွန်တော်အမြင်ပြတ်နိုင်ပါတယ်ပေါ့ပါတယ်ဆောင်းပြတ်ပါတယ်အဲဒါကြီးကိုဗစ်ယောဂနဲ့အာနာသိမ့်မှုနောက်ပိုင်းမှာမြန်မာနိုင်ငံမှာအထွေထွေကျက်တဲမှုတွေစိုးရွားလာပြီးတဲ့နောက်နေဆက်ဒေတာကပြည်သူတွေအနေနဲ့ HIV AIDS ရဲ့အတွက် ARDC ကိုမေရော်စေကန်းကိုပဲပို့ပြီးအားထားလာကြတယ်လို့သိရပါတယ်ARDC ဟာနေတိုင်းတောက်ရတဲ့အတွက်ကူးစက်လူနာအတွက်တော့ဆေးပြတ်ရင်အသက်အန္တရာယ်ရှိနိုင်တယ်လို့လည်းဆိုပါတယ်။ကျွန်တော်တို့လူနာတွေကိုဟိုမှာဗမာပြည်ပတ်ချက်မှာဝေပြောင်းမှဆေးကိုအခမဲ့ယူတာမျိုးဆင်လာရှိတာပေါ့နော်။အခုကဒီဘက်ကိုဗစ်ကာလနဲ့ဟိုအနာသိမ့်ပြီးနောက်ပိုင်းမှာတော့အာဒီဘက်မှာဆေးယူနိုင်တဲ့အာဆေးရရှိနိုင်တဲ့အခြေအနေမရှိတော့ခါကြဒီဘက်မှာတော့လူနာတွေပြန်လာပြီးမှကျွန်တော်ဆေးကြီးစီမံရရတာတော့ဆေးရကုန်ကြစိတ်တွေဒီမှာဆေးကန်းနေနေရောတခြားဘက်ကနေပူပေါင်းပြီးလောက်ရတာမျိုးမှရတာခါကြအခက်အခဲပူရောရှိလာတယ်ပေါ့နော်ဒါပေမဲ့လည်းအကောင်းဆုံးတက်နေဆိုလုပ်ပြရခါလူနာတွေအတွက်လည်းဆေးမဒီကရရမရလို့မရဘူးလေဆေးရအောင်ပဲလုပ်ပြရတော့ဆိုတော့တက်နေဆိုလုပ်ပြရအခက်အခဲကြားနေအောင်ဝိုင်းဝန်းပြုနေကြတော့လက်ရှိထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့ကေပီနယ်ကမြရီမြို့ပေါ်မှာ ARDC တောက်သုံးသူဟာ2000ဝန်းကျင်ခန့်ရှိတယ်လို့လည်းသိရပါဗျ။ ARDC ဟာတိုင်းရင်းစေးတွေ HIV AIDS ရောဂါကိုပျောက်ပါတယ်ဆိုတဲ့ဆေးမီးတို့တွေနဲ့လုံးဝမတည်တာကြောင့်အဲ့ဒီဆေးတွေကိုမတောက်သုံးသင့်တယ်လို့တန်တက်စေး၊အားစေး၊အစာရင်စေးနဲ့အရက်စတာတွေတောက်သုံးတတ်တဲ့လူဆိုရင်တော့နိုင်ချပြီးတောက်သုံးမှပဲစိတ်အာနိသင်ရရှိမှာဖြစ်ပါတယ်။အဓိကတော့ကျမတို့ဖိုင်ပြရတော့ထမတော့ကတော့စိတ်ပေါ့နော်မိမိရဲ့စိတ်ကိုမနိုင်မဲနဲ့တော့ဆေးကိုတက်လှမ်းလို့မရဘူးကိုယ်စိတ်ကိုနိုင်မှဆေးကိုတောက်လို့ရမှာကိုယ်စိတ်မနိုင်မဲနဲ့ဆေးတောက်လည်းအလကားပဲပထမကစိတ်ဒုတိယကဆေးကိုဒါအချိန်မှန်မှန်နဲ့တိတိကျကျတောက်မှဆိုရင်လူကောင်းတယောက်လိုမျိုးတက်တန်းစီစီနေနိုင်တယ်ပေါ့နော်အဲ့လိုမျိုးကျမခံစားရတယ်အခုလက်ရှိကဒီ Dreamland Foundation အောက်ကပေါ့နော် So Advanced Project ရဲ့ Manager လူငယ်တွေကြားမှာ HIV AIDS ရဲ့ရောဂါကူးစက်မဲ့နည်းလမ်းတွေကိုသိချာသိထားဖို့လိုအပ်နေပြီးလိင်ကျန်းမာရေးပညာပေးအစီအစဉ်တွေကိုသိချာသိရှိထားမယ်ဆိုရင် HIV AIDS ရဲ့ကူးစက်မှုဟာတဖြည်းဖြည်းလျော့ကျလာနိုင်တယ်လို့လည်းကျန်းမာရေးဝန်ထမ်းတွေကမှတ်ချက်ပြုပါတယ်။မြို့ပြကလူငယ်တွေကြားမှာမူရည်ဆေးဝါးသုံးဆဲမှုတွေနဲ့လိင်ပိုင်းဆိုင်ရာကျူးလွန်မှုတွေတွင်တွင်ကြကြဖြစ်လာတာကြောင့် HIV ကူးစက်မှုတွေလည်းမြင့်တက်နေတယ်လို့အထွေထွေရောဂါကူးစက်ဝန်တွေကပြောပါတယ်။